ပထမဆုံးတပုတ်အနေနဲ့မိဘမေတ္တာကိုပေါ်ညွှန်းတာလည်းတစ်ချက်လေးဆိုပြချင်ပါတယ်လို့ရရဲ့အတူတူဝိုင်းဆိုလို့ရတယ်နော်။